အားလုံးပဲမင်္ဂလာပါ Firebase မြန်မာအနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ Dart ရဲ့ loop တွေအကြောင်းကိုပြောတော့မယ်ကျွန်တော်တို့ဒီ loop ဆိုတာကျွန်တော်တို့ရဲ့ဒီအပြင်လောကမှာလည်းဒီနေ့တစ်ခုပေါ်ကိုမူတည်ပြီးတော့ကျွန်တော်တို့ဒီတူညီတဲ့အလုပ်တွေကိုစက်တိုက်လုပ်ရတာမျိုးရှိတယ်ဘယ်လိုမျိုးတွေလဲဆိုတော့ကျွန်တော်တို့ဒီပကံစေးတယ်ဆိုရင်လည်းပကံကိုမပြောင်းမချင်းဒီလက်နဲ့ပုတ်ပြီးစေးနေရတာမျိုးဒါမှမဟုတ်ရင်ဒီရေခတ်တယ်ဆိုရင်လည်းဒီခွက်နဲ့တခြားထည့်မဲ့တဲ့ကိုဒီမပြေမချင်းခွက်နဲ့စက်တိုက်ခတ်ပြီးတော့ထည့်နေရတာမျိုးဒီလိုမျိုးတူညီတဲ့အလုပ်တွေကိုဒီနေ့တစ်ခုပေါ်မူတည်ပြီးတော့တူညီတဲ့အလုပ်တွေကိုကျွန်တော်တို့စက်တိုက်လုပ်မယ်ဆိုရင်ဒီ programming မှာဆိုရင်ဒီ loops တွေကိုသုံးပြီးတော့ကျွန်တော်တို့အလုပ်လုပ်ရတယ်အဲ့တော့ဒီ example လေးကိုကြည့်အောင်ဒါဆိုရင်ကျွန်တော်တို့ဒီ many box လေးကိုကျွန်တော်တို့ကဒါစုဘူးအနေနဲ့ထားမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီစုဘူးထဲမှာဆိုရင်အရင်ဆုံးပတ်စံတစ်ပြားမှမရှိဘူးဒီတစ်ပြားမှမရှိတာကိုကျွန်တော်တို့ကတစ်နေ့ကိုမဟုတ်ဘူး100ရတယ်ဆိုပါဆိုဒါဆိုရင်ရလာတဲ့မဟုတ်ဘူး100ကိုနေ့တိုင်းဒီစုဘူးလေးတွေကိုဖြည့်သွားမယ်အဲစုဘူးထဲမှာဒီပတ်စံ1000မပြည့်မချင်းကျွန်တော်တို့ကနေတိုင်းဖြည့်သွားမယ်အဲ့လိုပုံစံမျိုးဆိုရင်ကျွန်တော်တို့ဒီ while loop လေးကိုသုံးရတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ရဲ့စုဘူးကိုကြည့်မယ်ကျွန်တော်တို့ရဲ့စုဘူးကဒီပတ်စံ1000အောက်မှာရောက်နေလားပတ်စံ1000ပြည့်ပြီလားဆိုပြီးတော့ကျွန်တော်တို့ဆက်လိုက်မယ်အကယ်၍မပြည့်သေးဘူးဆိုရင်ကျွန်တော်တို့ကဒီပတ်စံကျွန်တော်တို့ရထားတဲ့မဟုတ်ဘူးပတ်စံ100ကိုဒီ many box တွေကိုကျွန်တော်တို့ကဖြည့်လိုက်မယ်အဲ့တော့ဒီ many box ထဲမှာအရင်ဆုံးရှိနေတဲ့တန်ဖိုးက0နဲ့100နဲ့ပေါင်းတော့100ရတယ်အဲ့ဒီရလာတဲ့100ကိုဒီ many box ထဲကိုပဲပြန်ထည့်လိုက်တယ်အဲ့တော့ဒီ print ထုတ်လိုက်ရင် many box က100ဖြစ်နေမှာအဲ့တော့ဒါအဲ့ဒါပြီးတော့ရင်ကျွန်တော်တို့ကဒီအောက်တစ်ချောင်းကိုထပ်မစင်းတော့ဘူးဘာလို့ထပ်မစင်းတော့လဲဆိုတော့ကျွန်တော်တို့က loop ကိုသုံးထားလို့ပါဒီ while loop ကိုသုံးထားလို့ပါအဲ့တော့ကျွန်တော်တို့ဒီအကြောင်းတွေအကုန်ပြီးသွားပြီဆိုရင်သူကဒီ loop ကအပေါ်ကိုပြန်တက်သွားတယ်ပြန်တက်ပြီးတော့ထပ်ဆက်တယ်ကျွန်တော်တို့ရဲ့လက်ရှိ many box ထဲမှာရောက်နေတာ100ဖြည့်ခဲ့တာဆိုတော့ဒီနေရာမှာ100ဖြစ်သွားပြီအဲ့တော့ဒီ100က1000ထက်ငယ်လားဆိုပြီးတော့ထပ်ဆက်တယ်အဲဆိုရင်ထပ်ဆက်တော့100 1000ထက်ငယ်နေတာဖြစ်တဲ့အတွက်ဒီအဆင့်ကိုပြန်ဝင်သွားပြီပြန်ဝင်တော့100နဲ့ထပ်ပေါင်းတော့200ကဒီ many box ထဲကိုဝင်သွားပြီโอเคအဲ့ဒါပြီးသွားတော့ဒီ200ဖြစ်သွားပြီဆိုတော့ကျွန်တော်တို့ဒီအပေါ်ကိုပြန်တက်လာပြီ200ကိုထပ်ဆက်တယ်1000ထက်ငယ်လားဆိုတော့ငယ်နေသေးတာဖြစ်တဲ့အတွက်1000ထပ်ထည့်တယ်sorry 100ထပ်ထည့်တယ်အဲ့တော့300ဖြစ်သွားပြီအဲ့လိုမျိုးပဲဒီလိုမျိုးဇက်တိုက်လုပ်နေတာမျိုးဟိုဒီ while loop လို့ခေါ်တယ်အဲ့တော့ကျွန်တော် run ပြမယ်အဲ့ဆိုရင်ကျွန်တော်တို့အရင်ဆုံး many box ထဲမှာရှိတာ0က1000ထက်ငယ်တာဖြစ်တဲ့အတွက်ဒီ many box တွေကိုကျွန်တော်တို့က100ဖြည့်လိုက်တယ်အဲ့တော့ဒီမှာ print ထုတ်လိုက်တော့100ဆိုပေမဲ့ကျွန်တော်ဒီအောက်အကြောင်းကိုမရောက်သေးဘူး loop ဒါကြီးက loop ကိုသုံးထားတာဖြစ်တဲ့အတွက်ဒီ condition ကြီးကမှန်နေတဲ့၍ဒီအောက်ကကောင်တွေကအလုပ်လုပ်နေမှာအဲ့တော့သူ့ရဲ့ condition အပေါ်ပြန်တက်သွားတယ်ဒီ many box ကိုထပ်ဆက်တယ်ပတ်စံ100ဆိုတော့ဒီ1000တက်ငယ်တာဖြစ်တဲ့အတွက်ဒီ100ထပ်ပေါင်းလိုက်တယ်ပေါင်းပြီးတော့ print ထုတ်လိုက်တယ်200ဖြစ်သွားတယ်အဲ့တော့ loop ကမှန်နေသေးတာဖြစ်တဲ့အတွက် condition ကမှန်နေသေးတာဖြစ်တဲ့အတွက် loop ကိုပြန်လုပ်တယ်အဲ့တော့ဒီမှာ300အဲ့လိုနဲ့400 500 600 900 1000လဲရောက်သွားတော့ကျွန်တော်တို့ကဒီမှာ1000ဆိုပြီးတော့ထပ်ဆက်တယ်လို့လဲဆိုတော့ဒီ1000 less than 1000ဆိုပြီးတော့ဆက်လိုက်တယ်အဲ့လိုဆက်လိုက်တဲ့အချိန်မှာ1000က1000ထက်တော့မငယ်ဘူးညီရောညီတယ်ဒါပေမဲ့မငယ်ဘူးဒါပေမဲ့သူကငယ်လားဆိုပြီးတော့ဆက်ထားတာဖြစ်တဲ့အတွက်ဒီ condition ကြီးကမှားသွားပြီအဲ့တော့ဒီနေရာမှာ false ဖြစ်သွားတဲ့အတွက်ဒီအောက်ကကောင်တွေအလုံးမလုပ်တော့ဘူးအဲ့တော့ဒီ many box ထဲမှာ1000ရောက်တဲ့အချိန်မှာကျွန်တော်တို့ကဒီ loop တဲကနေထွက်ပြီးတော့ဒီကောင်ကိုအလုံးလုပ်သွားပြီ exit the while loop ဆိုတာလေးအလုံးလုပ်သွားပြီအဲ့တော့1000ကနေထွက်ပြီးတော့ဒီ loop ကိုရောက်သွားပြီဒါ while loop ရဲ့သဘောတရားနောက်ထပ်တစ်ခုရှိတယ်နောက်ထပ်တစ်ခုကကြတော့ do while loop ကကြတော့ဘယ်လိုမျိုးလဲဆိုတော့သူကအရင်ဆုံးဒီကျွန်တော်တို့ရဲ့ဒီဘယ်လိုပြောမလို့ကျွန်တော်တို့ရဲ့စုဘူးထဲမှာပတ်စံက1000ထက်နည်းနေလားဆိုပြီးတော့အရင်ဆုံးတန်းပြီးတော့စစ်တာမျိုးမဟုတ်ဘဲနဲ့သူကအလုပ်တစ်ခုအရင်လုပ်လိုက်တယ်လုပ်ပြီးတော့မှသူကစစ်တာအဲ့တော့ဒီမှာဆိုရင်ကျွန်တော် num1 ကို10လို့ကြီးညာလိုက်တယ်ပြီးကြတော့ num1 ကိုကျွန်တော်9ပေါင်းလိုက်တယ်9ပေါင်းပြီးတော့ print ထုတ်လိုက်တော့ဒီ num1 ရဲ့တန်ဖိုးက15ဖြစ်သွားပြီအဲ့ဒီ15ဆိုတော့ဒီမဲ့ဒီ while နဲ့ကိုရောက်တဲ့အချိန်မှာ15 less than 20ထက်ငယ်လားဆိုတော့ငယ်တာဖြစ်တဲ့အတွက်
ဒီ2ကိုပြန်လုပ်မယ်ပြန်လုပ်တော့ဒီ15တွေကို5ထပ်ပေါင်းလိုက်တော့20ဖြစ်သွားပြီ20ဆိုတော့ဒီ y ကိုလာဆက်တယ်လာဆက်တော့20 less than 20ဆိုတော့ဒီ condition ကမှားသွားပြီဖြစ်တဲ့အတွက်ဒီ2ရဲ့အကောင်တွေလာပြီးတော့အလုပ်ပြန်ပြီးတော့မလုပ်တော့ဘူးဒီကောင်အပြင်ထွက်သွားပြီအဲ့တော့ set to y loop ဆိုပြီးတော့ဖြစ်သွားပါပြီ okay အဲ့တော့ဒီမှာပို့ပြီးတော့မြန်တောင်းအောင်ဆိုရင်ကျွန်တော်တို့5ခုပေါင်းတာမဟုတ်ဘဲနဲ့2ခုပေါင်းလိုက်မယ်ဟောပြီးကြတော့ကျွန်တော်ဒီနေရာမှာပြောချင်တာက plus equal ဆိုပြီးတော့ကျွန်တော်သုံးထားတယ်အဲ့ဒါဘာနဲ့တူတူပဲလဲဆိုတော့ဒီ plus equal ဆိုတာဒီ num1 နဲ့ကို num1 plus 2ဒီလိုမျိုးရေးပုံရေးနည်းနဲ့တူတူပဲဆောနာကြတော့ဟိုဒီဘယ်လိုပြောမလဲအတူကောက်ရေးနည်းလို့ခေါ်တယ်အဲ့တော့ဒီ num1 ကိုနှစ်ပေါင်းတယ်ပေါင်းလို့ရတဲ့ကောင်ကိုဒီ num1 နဲ့ကိုပဲပြန်ပြီးတော့ထည့်တယ်ဆိုရင်ကျွန်တော်တို့ကဒီလိုမျိုးအရှိကြီးရေးမနေတော့ဘဲနဲ့ plus equal ဆိုပြီးတော့ရေးလို့ရတယ်သူ့ရဲ့သဘောတရားကဒီ num1 နဲ့ကိုဒီနှစ်ပေါင်းထည့်လိုက်တယ်လို့အဓိပ္ပာယ်ရတယ်နှစ်ကိုပေါင်းပြီးတော့မှထည့်တာเนาะကျွန်တော်တို့ရိုးရိုး PD ပဲ assign လုပ်တယ်လို့မျိုးဒီ num1 နဲ့ကို2ဆိုပြီးတော့ထည့်တာမျိုးမဟုတ်ပဲねဒီ num1 နဲ့မှာရှိနေတဲ့တန်ဖိုးပုံမှာကျွန်တော်တို့ကဒီညာဘက်ကနှစ်နဲ့လာပေါင်းပြီးတော့မှဒီ num1 နဲ့ကိုပဲပြန်ပြီး assign လုပ်လိုက်တာကိုပြောတာဟုတ်ပြီအဲ့တော့ကျွန်တော် run လိုက်မယ်ဒီမှာ run လိုက်တော့အရင်ဆုံးကျွန်တော်တို့က num1 10ဆိုတော့အရင်ဆုံးကျွန်တော်တို့ကအလုပ်တစ်ခုကိုအရင်လုပ်မယ်လုပ်လိုက်တဲ့ဟာကဒီနှစ်ပေါင်းတာဆိုတော့ဒီကောင်းရဲ့တန်ဖိုးက12ဖြစ်သွားပြီအဲ့တော့အလုပ်တစ်ခုကိုလုပ်ပြီးတော့မှကျွန်တော်တို့ကအခြေအနေကိုစစ်ဆေးမယ်အဲ့ဒါဆိုရင် do while loop ကိုသုံးတယ်အဲ့တော့အခြေအနေကိုဆက်လိုက်တော့ဒီကောင်12ဆိုတော့20ထပ်ငယ်တာဖြစ်တဲ့အတွက် do တဲ့ကကောင်လေးပြန်ပြီးတော့အလုပ်ပြန်လုပ်မယ်12ကို2ပေါင်းတော့ဒီကောင်14ဆိုတော့ငယ်သေးတာဖြစ်တဲ့အတွက်ဒီတဲ့ကကောင်လေးအလုပ်ထပ်လုပ်တယ်လုပ်ထပ်လုပ်တော့16ဖြစ်တယ်16ကငယ်တာဖြစ်တဲ့အတွက်18အပေါင်းဒီအလုပ်ကိုပြန်လုပ်တော့18ပြန်ဖြတ်သွားတယ်အဲ့တော့မှဆက်လိုက်တော့18ဆိုတော့ငယ်နေသေးရဖြစ်တဲ့အတွက်ဒီအလုပ်ကိုပြန်လုပ်တယ်ပြန်လုပ်တော့ဒီကောင်20ဖြစ်သွားပြီဆိုတော့20ဆိုတော့ condition ကဒါ false ဖြစ်သွားပြီအဲ့တော့ဒီဒူလေးကကောင်လာပြီးတော့အလုပ်ပြန်မလုပ်တော့ဘူးဒီကောင်ဒီ while loop တဲ့ကနေသူကထွက်သွားပြီအဲကြောင့်လို့ဒီမဲ့အောက်ဆုံးအကောင်လေးလာပြီးတော့ဒီကောင်ကြီးပြီးသွားပြီဆိုမှဒီအောက်ကကောင်လေးလာပြီးတော့လုပ်သွားတယ်အဲဆိုရင်တော့ while loop နဲ့ do while loop က do while loop ရဲ့ဒီကွာခြားချက်ကိုသိပြီးတော့ဒီနှစ်ခုလုံးကိုသုံးသပ်လိုက်မယ်လို့ထင်တယ်ပြီးတော့နောက်ဆုံးတစ်နည်းကကျွန်တော်တို့ဘယ်လိုလုပ်လို့ရသေးလဲဆိုတော့ဒါတော့ဟွာပါဒီ break ဆိုတဲ့ဟာလေးသုံးပုံသုံးနည်းလာပြောပြတာပါကျွန်တော်ရဲ့ဒီ while ထဲမှာဆိုရင်လည်းကျွန်တော်တို့ condition ကိုကျွန်တော်တို့ဒီမှာ true ပေးလိုက်မယ် true ပေးပြီးတော့ print အကယ်၍ကျွန်တော်တို့ကဒီတိုင်းရေးပြီးတော့ copy run လိုက်မယ်ဆိုရင်ဒီကောင်ကြီးကဒီ infinity လာပြီးတော့ print ထုတ်ပေးနေမှာဒီ program ကြီးကဘယ်တော့မှရက်မှာမဟုတ်တော့ဘူးဒီလိုမျိုး exit ဆိုပြီးတော့ထွက်ပြီးတော့ရက်သွားမှာမဟုတ်တော့ဘူးဘာလို့လဲဆိုတော့ကျွန်တော်တို့က while true ဆိုပြီးတော့အတည်တက်မှတ်ထားတော့ဒီ loop ကြီးကအများတိုင်းသူ့ရဲ့ condition ကအများတမ်းမှန်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီ while loop တွေက code တွေကဒီအများတိုင်းအလုပ်လုပ်နေမှာအများတမ်းဆိုတော့ infinity ကိုသူကအလုပ်လုပ်နေမှာဒါကို run လိုက်မယ်ဆိုရင် run လုပ်ရတယ်ဒါပေမဲ့ဒီကောင်စက်တိုက်ကြီးဒီဘက်မှာ print ထုတ်နေတာအဲ့လိုမျိုးစက်တိုက်အလုပ်လုပ်နေတာဒီ program ကြီးကလုံးဝရက်တော့မှာမဟုတ်တော့ဘူးအဲ့တော့ကျွန်တော်တို့ကဒီလိုမျိုးအများတမ်း true ဖြစ်နေတဲ့ condition တွေကို condition ဒီဘယ်လိုပြောရမလဲဒီအများတမ်း true ဖြစ်နေတဲ့ဒီ loop တွေထဲကနေဖတ်မယ်ဆိုရင်ဘယ်လိုမျိုးထွက်လို့ရလဲဆိုတော့ကျွန်တော်တို့က break ကိုသုံးပြီးတော့ထွက်လို့ရတယ်ဒီစမဲ့အနေနဲ့ဆိုရင်ကျွန်တော်ဒီ sum ကို equal 10နဲ့ညီရဆိုရင် break ဒါဆိုရင် loop တွေကနေထွက်တာ plus equal 1ဆိုပြီးလောက်လာမယ်ကျွန်တော်တို့ဒီ sum ကိုအရင်ဆုံးကြီးညာခဲ့ရ0ပြီးတော့ဒါ true ဖြစ်နေတာဖြစ်တဲ့အတွက်ဒီ sum ကို print ထုတ်လိုက်အောင်မယ်ခဏဒီ condition က true ဖြစ်နေတာဖြစ်တဲ့အတွက်ဒီ sum နဲ့ကိုကျွန်တော်တို့တက်ပေါင်းသွားမယ်တက်ပေါင်းပြီးတော့ဒီ sum ကို print ထုတ်လိုက်မယ်ပြီးကြတော့ sum ကိုလာကြည့်ရ10နဲ့ညီလား10နဲ့ညီရဆိုမှသူက loop ထဲကနေထွက်မှာ10နဲ့မညီဘူးဆိုတော့သူ့ရဲ့အလောက်ကဒီအပေါ်ပြန်ရောက်သွားတယ်ပြန်ရောက်တော့
တစ်ကိုတက်ပေါင်းတော့နှစ်ကညီလာမညီတော့ပြန်အပေါ်ပြန်ရောက်သွားတယ်3ဖြစ်သွားတယ်3နဲ့တက်ပေါင်းတော့4ပေါ့4အဲ့လိုမျိုးဒီလိုမျိုးစတိုက်လူပတ်နေမယ်သူက30နဲ့မညီမချင်းဒီကောင်ကလူပတ်နေမယ်အကယ်၍30နဲ့ညီသွားပြီဆိုမှဒီကောင်က if ထဲကိုဝင်သွားမယ် if ထဲကိုဝင်တော့ဒီမှာ break ဆိုပြီးတော့ဒီမှာ break ဖြစ်ပြီးတော့ဒီ while loop တွေကနေထွက်သွားမယ်ဒီညမှာကျွန်တော် print တစ်ချက်ထုတ်လိုက်မယ် sum is equal 30နဲ့ညီတယ်ဒါကြောင့်မလို့ exit ဆိုပြီးတော့ကျွန်တော် print ထုတ်လိုက်မယ်ဒါကြတော့ while loop ရဲ့အပြင်မှာရေးထားမယ်အဲ့တော့ hello ဆိုပြီးတော့ကျွန်တော်ရေးထားလိုက်မယ်အဲ့ဒီဒါကို run လိုက်မယ်အဲ့တော့ဒါကို run လိုက်မယ်ဆိုရင်ဒီနေ့ဒီကနေစမယ်သူရဲ့ sum ရဲ့တန်ဖိုးကအရင်ဆုံး1ဖြစ်နေမယ်1ဖြစ်နေတော့သူက30နဲ့မညီတာဖြစ်တဲ့အတွက်သူရဲ့အလုပ်ကအပေါ်ပြန်တက်သွားမယ်ပြန်တက်တော့1နဲ့1နဲ့ပေါင်းတော့2ဆိုတော့မညီသေးဘူးမညီတော့အပေါ်ပြန်တက်မယ်အလုပ်လုပ်မယ်အဲ့တော့ဒီမှာ print ထုတ်ထားရဆိုတော့စတိုက်1နဲ့3 4 5 6 9 10 10ထိအလုပ်လုပ်မယ်10ထိ10လဲဖြစ်သွားတဲ့အချိန်မှာ10နဲ့10ကညီတာဖြစ်တဲ့အတွက်ဒီကောင်လေးလာပြီးအလုပ်လုပ်မယ် sum is equal to 10ဒါကြောင့်မလို့ exit ဆိုပြီးတော့ထွက်မယ်အဲ့လိုမှမဟုတ်ရင်ဒီကောင် sorry ဒီ30နဲ့ညီတော့ဖြစ်တဲ့အတွက် print ကိုအလုပ်လုပ်တယ်လုပ်ပြီးတော့ဒီ break ကိုလာပြီးအလုပ်လုပ်လိုက်တာဖြစ်တဲ့အတွက်ဒီ while loop ကြီးတစ်ခုလုံးနဲ့ကနေကျွန်တော်တို့ကပြင်အောင်ထွက်သွားမယ်ထွက်ပြီးတော့ဒီ print ဆိုတဲ့အလိုလေးကလာပြီးတော့ print ထုတ်ပေးလိုက်တယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီလိုမျိုးအများတိုင်း condition true ဖြစ်နေတဲ့ loop တွေထဲကနေထွက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ break ကိုသုံးပြီးတော့ထွက်လို့ရတယ်ဒီ do while မှာလည်းအဲ့လိုပဲဒီနေရာမှာကျွန်တော်တို့က condition ကိုအများတိုင်း true နဲ့စခဲ့ပြီးတော့ဒီလိုမျိုးအခြေအနေတစ်ခုကိုဒီ while နဲ့မှာလာပြီးတော့မစစ်ဘူးဆိုရင်ဒီလိုမျိုး do တို့ပါတော့ဒီမှာလာပြီးတော့စစ်ပေးရတယ်ဒီမှာဆိုရင်လည်းကျွန်တော်တို့ဒီ while နေရာကို while ရဲ့ condition နေရာကိုအများအား true ပေးခဲ့တာဖြစ်တဲ့အတွက်ဒီ while ရဲ့အတွင်းထဲမှာလာပြီးတော့ခုလိုမျိုးပြန်စစ်ပေးရတယ်အဲ့လိုစစ်ပြီးတော့မှဒါ break ဆိုပြီးတော့ကျွန်တော်တို့ထွက်ပေးလိုက်ရင်ဒီ while loop တွေကနေထွက်ပြီးတော့မှဒီကျန်တဲ့ကောင်တွေပြန်ပြီးတော့အလုပ်လုပ်မှာအဲ့လိုမှမဟုတ်ဆိုဒီကောင်တွေလည်းလုံးမလုပ်ပဲနဲ့ဒီကောင်ကြီးကအများတိုင်း run နေပြီးတော့ဒါ program ကြီးရက်တော့မှာမဟုတ်ဘူးကျွန်တော်နောက်ဆုံးအနေနဲ့ဒီ print ထုတ်ပြရမယ်ဆိုရင်ကျွန်တော်ဒီကောင်ကြီးနာမပါခဲ့ဘူးဆိုရင်ကျွန်တော်ရဲ့ code ကဘယ်လိုဖြစ်မလဲဆိုတော့ run လိုက်ရင်ရမယ်စတိုက်ကြီး print ထုတ်နေတယ်ဒီကောင်တက်ပေါင်းသွားတာကြည့်လိုက်ဘယ်လောက်တောင်ရောက်သွားပြီလဲဆိုတော့ကြည့်လိုက်အောင်ကျွန်တော်ရဲ့ဒီအောက်ကဒီ print ဆိုတဲ့ကောင်လာပြီးတော့အလုပ်လုပ်မှာမဟုတ်တော့ဘူးဘာလို့လဲဆိုတော့ဒီ while ကြီးကအများတိုင်း true ဖြစ်နေတယ်အဲ့တော့ဒီကောင်ကြီးကအထက်ကကောင်ကြီးစတိုက် loop ပတ်ပြီးတော့လုပ်နေတာဖြစ်တဲ့အတွက်ဒီ program မရက်တော့ဘူးမရက်တော့အောက်ကကောင်တွေလာပြီးအလုပ်မလုပ်တော့ဘူးအဲ့တော့ဒီလိုမျိုး infinite loop မဖြစ်အောင်တတိထားပြီးတော့ကုတ်ကိုရေးပါဒီလိုမျိုးဖြစ်သွားပြီဆိုတော့ကျွန်တော်ကဒီအနီလေးကိုနှိပ်ပြီးတော့ တော့လုပ်လိုက်ရပါပြီတော့လောက်ရတာတော့ခတ်သွားပြီဘာလို့လဲဆိုတော့နည်းနည်းဆက်ကလေးသွားတယ်အကြောင်းမလို့โอเคဒါဆိုရင်တော့ဒီ while loop ရဲ့ do while loop ရဲ့ကိုနားလည်လိမ့်မယ်လို့ထင်တယ်ပြီးတော့ဒီ infinity ဖြစ်နေတဲ့ loop တွေကိုလည်းကျွန်တော်တို့ထွက်ချင်တယ်ဆိုရင် break ကိုသုံးပြီးထွက်ရမယ်ဆိုတာကိုလည်းသတိရပါဟုတ်ကဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်